ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဆေးလောကသားတွေအွန်လိုင်းတွေ့ဆုံပွဲကိုလူကယ်ပြန်ဝင်ကြီးဒေါ်သက်သက်ခိုင်ခိုတက်လို့ထုတ်ပယ်ခံရတဲ့ဆိုတဲ့အကြောင်းအရာလေးပါရခိုင်တက်တော်အေးအေးရဲ့ဒုစစ်ဦးစီးချုပ်ဒေါက်တာညိုထွန်းအောင်နဲ့အန်ယူဂျိတ်ကတာဝန်ရှိသူတွေနဲ့ဆေးလောကသားတွေတွေ့ဆုံတဲ့မြမတော်လှန်ရေးနဲ့ဆေးလောကသားတွေရဲ့အခမ်းအနားအွန်လိုင်းတွေ့ဆုံပွဲကိုလူကယ်ပြန်ဝင်ကြီးဒေါ်သက်သက်ခိုင်ကခိုးဝင်ပြီးတော့တက်ရောက်ခဲ့တဲ့အတွက်ပွဲစီစဉ်သူကထုတ်ပယ်ခဲ့ပါတယ်ဒီဆိုရပွဲကိုဆေးလောကသားတွေတင်မကပဲနဲ့စိတ်ပါဝင်စားသူမြေသူမဆိုးတက်ရောက်နိုင်တဲ့အကြောင်းဖိတ်ခေါ်ထားတာဖြစ်ပြီးတော့လူကယ်ပြန်ဝင်ကြီးဒေါ်သက်သက်ခိုင်ခိုးဝင်လာတဲ့အတွက်တက်ရောက်သူတွေကစဲဆိုခဲ့ကြတဲ့အပြင်ပွဲစီစဉ်သူတွေကတော့လက်မခံဘဲနဲ့ထုတ်ပယ်လိုက်တယ်လို့အပြန်အလှန်ဆွေးနွေးတဲ့စကားပြောခန်းမှာပြောဆိုခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့အမြန်လမ်းမှာညာဘက်လမ်းဖြတ်ကုသိုလ်တူကားတိုက်ခံရပြီးကွယ်လွန်သွားတဲ့ဆိုတဲ့အကြောင်းအရာလေးပါရန်ကုန်မန္တလေးအမြန်လမ်းမှာမိကညာပိုင်းကလမ်းဖြတ်ကိုတဲ့အမျိုးသားတို့ကားတိုက်ခံရပြီးတော့ပွဲချင်းပြီးကွယ်လွန်သွားတယ်လို့သိရပါဗျ။ဇန်နဝါရီလ19ရက်ည9နာရီကန်ကရန်ကုန်မန္တလေးအမြန်လမ်းမှာချင်းမိုင်နံမှတ်13565ဖာတော်မှာအဲ့ဒီရှင်တိုင်းမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အုတ်တွင်းမျိုးနဲ့စီစုံကုန်းရွာအုပ်စုစုံကုန်းကြီးဝါမှာနေထိုင်တဲ့အမျိုးသားတို့ဟာအမြန်လမ်းရဲ့လမ်းနောက်ဖက်ခြံကနေလမ်းရှိဖက်ခြံကိုရင်ကျော်မရှင်းပဲနဲ့လမ်းဖြတ်ကိုခဲ့တာဖြစ်ပါတယ်။အဲ့ဒီလိုလမ်းဖြတ်ကိုနေစဉ်မှာနေပြည်တော်ကနေရန်ကုန်ဘက်ကိုမောင်းနှင်လာတဲ့စူဇူကီအမျိုးအစားကားကဝင်တိုက်မိခဲ့လို့သိရပါတယ်။ရင်တိုက်မှုကြောင့်ကားပေါ်မှာပါလာတဲ့အမျိုးသားနှုတ်ကထိခိုက်မှုမရှိဘဲနဲ့လမ်းဖြတ်ကိုတဲ့သူအမျိုးသားကတော့အခင်းဖြစ်တဲ့နေရာမှာတင်ကွယ်လွန်ပြီးရုပ်လောင်ကိုအုတ်တွင်းပြည်သူစေယုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။ဆက်လက်ပြီးတော့နောက်တစ်ပွဲထိုးသတ်ဖို့လက်မှတ်ထိုးလိုက်တဲ့အောင်လာအန်ဆန်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ဘရာဇီးဖိုက်တာကိုအနိုင်ရပြီးတဲ့နောက်တစ်ပွဲထပ်မံတိုးတက်ဖို့အတွက်လက်မှတ်ထိုးလိုက်ပြီးလို့မြန်မာစပွန်အောင်လာအန်ဆန်ကသူ့ရဲ့လူမှုကွန်ရက်ကနေအသိပေးပါဗျ။အောင်လာအန်ဆန်ကတော့ပြီးခဲ့တဲ့ရက်ပိုင်းကပဲဘရာဇီးသားနှစ်ပန်းချန်ပီယံအန်ဒီကာဘဲအိုကိုဒဏ်ပွဲရနဲ့ထိုးတက်ခဲ့ပြီးတဲ့နောက်မှာနောက်တစ်ပွဲထပ်ထိုးဖို့အဆင်သင့်ဖြစ်နေပြီလို့သူကအသိပေးထားတာပါ။အောင်လာအန်ဆန်နောက်ထပ်ရှင်းပြရမယ်တိုက်ခိုက်ရေးသမားဟာဘသူဆိုတာနဲ့ဘယ်အချိန်ထိုးတက်သွားမယ်ဆိုတာကိုတော့ထောက်ဖော်ပြောဆိုထားတာမရှိပါဘူး။အောင်လာအန်ဆန်ကတော့ဘရာဇီးတိုက်ခိုက်ရေးသမားနဲ့မထိုးတက်ခင်ကလည်းဂျပန်ဖိုက်တာအိုကာမီနဲ့ထိုးတက်ခဲ့ပြီးအလဲထုံအနိုင်ရထားတာကြောင့်နှစ်ပွဲဆက်တိုင်အနိုင်ရရှိထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ရန်ကုန်ကနေတောင်ကြီးကိုထဲလာတဲ့မွေးရည်စီဝါချက်လို့ရမှာအသုံးပြုတဲ့ဓာတ်ရုပ်ပြင်စီငွေကျပ်3000ကျော်ကိုဖန်ပြီးလဲဆွဲကြောင်းရနေပါရန်ကုန်ကနေတောင်ကြီးမြို့ကိုထဲလာတဲ့ကျပ်3000ကျော်တန်ဖိုးရှိတဲ့မွေးရည်စီဝါချက်လို့ရမှာအသုံးပြုတဲ့ထိန်းချုပ်ဓာတ်ရုပ်ပြင်စီတွေကိုဒီကရက်ရှပိုင်းကဖမ်းမိတယ်လို့တရင်နေမှာဖော်ပြထားပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ14ရက်ကရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်တောင်ကြီးလွိုင်းလင်သွားကလန်နေမိုင်ပူပေါင်းစစ်စေးကိမှာတောင်ကြီးကနေလွိုင်းလင်တပ်ကိုမောင်းနှင်လာတဲ့စစ်နယ်ပြည်တွေကတစီမှာအချိုရင်ကတ်တွေနဲ့ပုံအော်ပြီးတော့တရားမဝင်တည်ဆောင်လာတဲ့တန်ပီးပါအလုံး80နဲ့ထဲလာတဲ့ဓာတ်ရုပ်ပစ္စည်းဆာဖူရက်ဒီကလိုရိုက်12တန်သိမ်းဆည်းရမိကြောင်းသိရပါတယ်အဲ့ဒီဖန်စီရမိမှုတွင်ဆက်ရဇန်နဝါရီလ15ရက်နေ့မနက်ပိုင်းမှာအစောပိုင်း၄မိုင်ပူပေါင်းစစ်စေးကိမှာတောင်ကြီးဘက်ကနေလွိုင်းလင်ဘက်ကိုမောင်းနှင်လာတဲ့22ပြီးရင်နှစ်စီးပေါ်မှာအော်နီကယ်ရီနဲ့ဖုံအော်ပြီးတရားမဝင်တင်ဆောင်လာတဲ့ပလတ်စတစ်ပီပါ119လုံးနဲ့ထည့်ထားတဲ့ဓာတ်ရုပ်ပစ္စည်းဖေးဆိုင်ဆီရနိုက်16.85တန်နဲ့ကက်စတစ်ဆိုတာ6.85တန်လို့ထပ်မံသိမ်းဆည်းရမိခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်အဲ့ဒီပြည်စင်မှာစစ်စေးဖော်ထုတ်ချက်အရဒေတာကာလာတန်ဖိုးငွေကျပ်သိန်း5000ကျော်တန်ဖိုးရှိတဲ့ထိန်းချုပ်ဓာတ်ရုပ်ပစ္စည်းတွေနဲ့တခြားဓာတ်ရုပ်ပစ္စည်း 63.55 တန်သိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။အဲ့ဒီဓာတ်ရုပ်ပစ္စည်းတွေဟာရန်ကုန်တိုင်းကနေရှမ်းပြည်နယ်တောင်ပိုင်းကိုတည်ဆောင်လာတာဖြစ်ပြီးတော့လက်ရှိမှာတော့ဖမ်းမိထားတဲ့သူတွေကိုဥပဒေအရရင်းယူထားတာ၊ဂွင်းဆက်ပြမှုကျူးလွန်သူတွေကိုလည်းဆက်လက်စစ်စေးဖော်ထုတ်နေတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ကော်တောင်းမှာဖမ်းဆီးခဲ့တဲ့နိုင်ငံသားသား9ဦးကိုထိုင်းနိုင်ငံကိုပြန်လည်လွှတ်ပြောင်းပေးလိုက်ပြီးဆိုတဲ့အကြောင်းအရာလေးပါတနင်္လာနေ့တိုင်းကော်တောင်းမြို့နယ်မြန်မာရေပိုင်နယ်ထဲကိုဝင်ရောက်လာတဲ့အတွက်ဖမ်းဆီးခဲ့တဲ့နိုင်ငံသားသား9ဦးကိုအာဏာပိုင်တွေကထိုင်းနိုင်ငံဘက်ကိုပြန်လည်လွှတ်ပြောင်းပေးခဲ့တယ်လို့သိရပါတယ်ဗြိတိန်ဆွစ်ဇာလန်နိုင်ငံသားတွေအပါအဝင်နိုင်ငံသားသား9ဦးကိုဇန်နဝါရီလ18ရက်မှာကော်တောင်းမြို့အာဏာပိုင်တွေကထိုင်းနိုင်ငံတာဝန်ရှိသူတွေထံကိုကော်တောင်းမြို့ကိကနေတဆင့်လွှတ်ပြောင်းပေးခဲ့တယ်လို့သိရပါတယ်အဲ့ဒီနိုင်ငံသား9ဦးကိုမြန်မာဘက်ကပြည်နယ်နယ်ပြီးကပြန်လွှတ်ခဲ့တာလို့ထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ18ရက်မှာတော့ဗြိတိန်နိုင်ငံသား3ဦး၊ဆွစ်ဇာလန်နိုင်ငံသား2ဦးနဲ့ထိုင်းနိုင်ငံသား3ဦးတို့ဟာကော့တောင်မြို့ကနေမြန်မာပင်လယ်ရှိပိုင်းနဲ့ထဲကို၅ဖက်ဆက်လီနဲ့ဝင်ရောက်လာစဉ်မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။
ဆက်လက်ပြီးတော့ CB Bank ကမန်ယူနဲ့ Fiber Prepaid Card နှစ်မျိုးလုံးကိုရယူရဆိုင်နေဆိုတဲ့အကြောင်းအရာလေးပါ CB Bank ကနေမန်ယူနဲ့ Fiber Prepaid Card နှစ်မျိုးရဲ့ဝန်ဆောင်မှုတွေကိုရယူရဆိုင်ကြောင်းဂျမန်နေ့ဇန်နဝါရီလ19ရက်ကအသိပေးခဲ့ပါတယ် CB Bank ကထုတ်လုပ်ထားတဲ့ Manchester United Prepaid Card နဲ့ Fiber Prepaid Card တွေရဲ့ဝန်ဆောင်မှုတွေကိုရယူရဆိုင်လိုက်ရတဲ့အတွက်အဲ့ဒီကတ်တွေပိတ်သိမ်းတာဒါမှမဟုတ်တခြားသောကတ်ဒီဇိုင်းတွေနဲ့အစားထိုးလျှောက်ထားတာကိုလုံဆောင်နိုင်တဲ့အကြောင်းစီဗီဘဏ်ရဲ့လူမှုကွန်ရက်မှာကြေညာပါတယ်။သုံးဆက်သူဘက်ကအမှားကြောင့်မဟုတ်ဘဲနဲ့ဘဏ်ဘက်ကပြောင်းလဲတာဖြစ်လို့တောင်းပန်ရုံနဲ့မပြီးပါဘူး။ကတ်ထဲကငွေကိုလည်းဘယ်လိုလုပ်ပေးမယ်ဆိုတာမသိရဘူးလို့စီဗီဘဏ်ရဲ့ Manchester United Prepaid ကအသုံးပြုသူတွေကဆိုပါတယ်။ဒါအပြင်အဆိုပါကတ်တွေစတင်ပြုလုပ်ခဲ့ခြင်းကကျန်တဲ့အကောင်ကြာခဲ့ကြောင်းစီဗီဘဏ်ရဲ့လူမှုကွန်ရက်ဆမ်မနာမှာမှတ်ချက်ပြုရေးသားထားတာတွေ့ရပါတယ်။လေးနှစ်တခါကျင်းပတဲ့ Fiber World Cup နဲ့ပတ်သက်ပြီးတော့အမှတ်တရအနေနဲ့ Fiber Prepaid Card မှာပြုလုပ်ကြတာများတယ်။အခုလိုပိတ်သိမ်းလိုက်တဲ့ဆိုတဲ့ကမဖြစ်သင့်ဘူးလို့သတင်းတွေကဆိုပါတယ်။ဆက်လက်ပြီးတော့ကလေးမိခင်ဖြစ်သွားပြီမယ်။အမြဲတမ်းကလေးပဲလွတ်ခွင့်ပြုပါလို့ချစ်စရာအမှုရာနေနဲ့ပြောပြလာတဲ့မိုးမဆန်ကြောင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံကျော်တရုတ်ဆောင်မိုးရွှံကတော့အလှမယ်တယောက်ဖြစ်ပါလေဗီဒီယိုနဲ့ရုပ်ရှင်တရုတ်ဆောင်မိသည်တက်လက်ဖြစ်လာခဲ့သူဖြစ်ပါတယ်။မိုးရွှံဟာအမှုပညာတက်တန်းတခြားမှာအမှုပညာလုပ်တဲ့များစွာကိုလုပ်ကင်ခဲ့သူဖြစ်ပေမဲ့အင်အားကျပေးတဲ့နောက်မှာတော့အမှုပညာလုပ်တဲ့မလုပ်သလောက်ကိုနေပါခဲ့တာဖြစ်ပါတယ်။မိုးရွှံကတော့သူမနဲ့တထရာတဲ့တူပါ။ချစ်စရာသားလေးနှစ်ယောက်ကိုမိခွားပြီးတော့မိခင်တယောက်ဖြစ်နေတာအချိန်လေးကိုစောင့်နေတာဖြစ်ပါတယ်။ကလေးနှစ်ယောက်မိခွားထားပေမဲ့လည်းအလှမပြတ်ပဲအရင်တိုင်းရှိနေစေဖြစ်တဲ့မိုးရွှံကဒီကနေ့မှလည်းသူမရဲ့ခေးသွအမှတ်တရပုံလေးကိုဝေမျှခဲ့ပါတယ်။မိုးရွှံကတော့မင်းမင်းဖြစ်လေအမြဲတမ်းကလေးပဲလှုပ်ခွင့်ပြုပါဆိုပြီးတော့ပဲသက်တဲ့အတွက်သူမရဲ့ချစ်စရာကောင်းတဲ့အမှုရာတွေနဲ့ဓာတ်ပုံလေးတွေကိုဝေမျှခဲ့ပါတယ်။မိုးရွှံကတော့အသက်အရွယ်လေးဘလောက်ပြောင်ပြောင်ဘလောက်ပဲကလေးအမီပဲဖြစ်ဖြစ်အရင်တိုင်းပဲလှပနေစေပါပဲ။ဆက်လက်ပြီးတော့ချင်းရတဲ့တရုတ်လေးနဲ့တူတူတရုတ်နှစ်သက်ကိုအချိန်ကာလအတူတူဖြတ်သန်းကုန်ဆုံးခဲ့တဲ့မြတ်သူသူအကြောင်းကိုတင်ဆက်ပေးပါမယ်။မြတ်သူသူကတော့ကြာရဆင်းရုပ်ပေါ်အကောင်းဆုံးတရုတ်ဆောင်နိုင်တဲ့ဝိုင်းရင်တမာရဲ့တရုတ်ဆောင်တယောက်ဖြစ်ပါတယ်။ဆလန်တွဲမင်းမီတယောက်ပြီးအချင်းအတော်ကြာရှိကူးခဲ့တဲ့ဆလန်တွဲတွေကြောင့်တခြားအမှုပညာလှုပ်ရှားမှုတွေလုပ်ကင်လာနေပါလို့နဲ့မြတ်သူသူဟာသူမကိုချစ်တဲ့ project တွေနဲ့တော့အဆက်အသွယ်မပြတ်အောင်တော့သူမရဲ့တဏှိတာလှုပ်ရှားမှုတွေအကြောင်းကိုအမြဲတမ်းချပြနေတာဖြစ်ပါတယ်။ဒီနေ့မှလည်းမြတ်သူသူကသူမချင်းရတဲ့ရှမ်းတရုတ်ကပြားချစ်သူနဲ့တူတူရှိုင်ကူးခဲ့တဲ့အမှတ်တရဓာတ်ပုံလေးကိုဝေမျှခဲ့ပါတယ်။မြတ်သူသူကတော့မနက်ပိုင်းမှာကြာရောက်တော့မယ်တရုတ်နှစ်သက်ကိုပွဲတော်ကိုကြိုဆိုတဲ့အနေနဲ့သူမရဲ့ချစ်သူနဲ့တို့တို့တရုတ်ဝစ်ဆောင်တွေဝယ်ပြီးတော့ဓာတ်ပုံရိုက်ကူးခဲ့တဲ့အကြောင်းကိုတွေ့ရပါတယ်။မြတ်သူသူတို့ချစ်သူနှစ်ယောက်ကတော့တရုတ်နှစ်သက်ကိုတရုတ်ဝစ်ဆောင်တွေဝယ်ပြီးတော့ကြိုဆိုခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တရုတ်မလေးတယောက်ပြီးပြီးတရုတ်နှစ်သက်ကိုထားခြားကြဖြတ်တန်းခဲ့တဲ့အကြောင်းပြောပြလာတဲ့သောဆက်အကြောင်းကိုတင်ဆက်ပေးကြပါမယ်။လူလေးလည်းလှသက်လို့အသားရည်လည်းအရန်ကောင်းတဲ့မင်းသမီးကျော်သုံးဆက်ကတော့ဗီဒီယိုစကားတွေရှိုက်ကိုရင်းနဲ့နာမည်ရလာခဲ့သူဖြစ်ပါတယ်။သုံးဆက်ဟာလက်တလုံးမှာတော့အမှုပညာအလုပ်တွေနေပါနေတာဖြစ်ပြီးစကားရိုက်ကိုမှုတွေနဲ့လက်တလုံးမရှိသေးတာတွေ့ရပါတယ်။ဒါပေမဲ့လည်းသုံးဆက်ကသူမကိုချစ်တဲ့ပရိသတ်တွေနဲ့အဆက်အသွယ်ပြတ်တောက်သွားခြင်းမရှိပဲသူမရဲ့တပ်ပုံတွေကိုနှုတ်ကွန်ရဲ့ဆာမနာမှာအမြဲဝင်ရနေတာဖြစ်ပါတယ်။တရုတ်မလေးတယောက်ဖြစ်တဲ့သုံးဆက်ဟာဒီနေ့မှာတော့သူမအနေနဲ့ပြီးခဲ့တဲ့2019ခုနှစ်ကရိုက်ကိုခဲ့တဲ့အမှတ်တရပုံတွေကိုပြန်သခဲ့ပါတယ်။သုံးဆက်ကတော့2019တုန်းကမဂ္ဂဇင်းအတွက်ရိုက်ထားတဲ့ပုံလေးပါ။ဒါအချင်းပြန်ကြည့်ကြည့်အမြင်နဲ့ကြိုက်ခဲ့ရတဲ့ပုံလေးတွေပါဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။သုံးဆက်ဟာတရုတ်မလေးတယောက်ပြီးပြီးတရုတ်ဝစ်ဆောင်တွေနဲ့အထားခြားကြလာနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့သမင်ညှက်ပြဖို့ကိုခင်မွန်ဖြစ်သူဒါရိုက်တာနာဂျင်းစီကလည်းညံသုံးပြီးခွတ်တောင်းခဲ့ရတဲ့အကြောင်းပြောပြလာတဲ့ပိုင်ပြောသူအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ကောင်းတယ်လို့အမှုပညာအရေးချင်းတွေပြင်ဆင်တဲ့မိသမီကျော်ပိုင်ပြောသူကတော့တနိုင်ငံလုံးကပြည်သက်တဲ့ကိုချစ်ကြတဲ့မိသမီဖြစ်ပါတယ်။ပိုင်ဖြိုးသူဟာအစင်တန်းမြင်ပါတဲ့ဆရာဝန်တယောက်ဖြစ်ပေမဲ့သူမရဲ့ဘဝကိုအမှုပညာအလုပ်တွေနဲ့နှိမ့်ညွတ်ထားသူဖြစ်ပါတယ်။ပိုင်ဖြိုးသူရဲ့ခင်မွန်ဟာလည်းဒါရိုက်တာနာဂျီဖြစ်ပြီးတော့နှစ်ယောက်စလုံးကပညာရောအစင်တန်းပါမြင်မှကြတဲ့ဇနီးမောင်နှံလေးဖြစ်ပါတယ်။ဒီနေ့မှတော့ပိုင်ဖြိုးသူကစပင်းအတူညှက်ပြခဲ့တဲ့သူမရဲ့ပုံတွေကိုပြည်သက်စီဝင်ညခဲ့ပြီးတော့တခုခုဆိုရင်မင်းစရာဒီစင်ရဲ့ရှိတယ်။ညှက်ပြချင်နေတာညှက်ခါနီးလေစဉ်းစားရသေးတယ် Facebook မှာတွေ့တင်နေတဲ့စာသားကြီးပဲခေါင်းထဲရောက်ရောက်လာလို့ပါတဲ့မိမတွေက30ကျော်လာရင်ကိုဝဲတွေစနေတီညှက်ချပြကြတာပဲဆိုရင်သူတို့ဆွဆွဲတယ်လို့မဖြစ်ရအောင်စင်းချောင်းတက်တုံးကကေပြန်ညှက်ချမတူတာကတော့အဲ့တော့ကညှက်ချင်ညှက်ချပြုံမယ်အခုကယောက်ျားစီပါမယ့်တရားသေးတယ်အချောင်းပြချက်ခိုင်ခိုင်လုံလုံတော့လိုတာပေါ့နောက်ကောင်ရိုက်မဲ့ short plan character အတွက်ပါလို့ short plan ရိုက်မဲ့ character ကိုပါတရားခံတွဲတဲ့အပါခေါ်ထည့်တက်ရတာပေါ့ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်
ပိုင်ပြိုသူကတော့တော်လိုင်းရေးကာလတကူလုံးသူမရဲ့နှုတ်ပညာအလုပ်ကိုဆွံ့လွှတ်ထားပြီးတော်လိုင်းရေးဆက်လန်းတို့နိုင်ငံပြောက်သူလို့အမည်ရတဲ့ဆက်လန်းတို့တကူကိုသာရှိုက်ကိုကြေအပ်ဖြစ်ပါတယ်။အခုဇန်နဝါရီလ9ရက်မှာလည်းပိုင်ပြိုသူကတော်လိုင်းရေးဆက်လန်းတို့ရှိုက်ကိုအမည်လို့အသိပေးလာခဲ့တာဖြစ်ပါတယ်။